တောင်ကြီးမြို့တွင်ရေကြီးရေလျှံမှုဖြစ်စဉ်တွေကိုအခုဘဏ္ဍာနှင့်အတွင်းလုပ်ငန်းစီမံချက်များချမှတ်ဆောင်ရွက်သွားမှာဖြစ်ပြီးလုံ့ဝအရေးကြီးခြင်းမဖြစ်ပွားစေဖို့အထိရေရှည်စီမံကိန်းများနဲ့ဆောင်ရွက်သွားမယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့ကပြောပါရတယ်။တောင်ကြီးမြို့ရေကြီးရေလာကောင်းမွန်ရေးလုပ်ငန်းညှိနှိုင်းအစည်းအဝေးကိုပြည်နယ်ဝန်ကြီးချုပ်လမ်းညွှန်ချက်အရပြည်နယ်အစိုးရအဖွဲ့ရုံးအစည်းအဝေးခန်းမနှစ်မှာအောက်တိုဘာလ23ရက်ကပြုလုပ်ခဲ့ပြီး2018-2019မီနီဘတ်ဂျက်မှစတင်ရေကြီးရေလျှံခြင်းဖြစ်ပွားခဲ့တာဖြစ်ပြီးလူသုံးအထိသေဆုံးမှုဖြစ်ပွားခဲ့ရကြောင်းအခုနှစ်တွင်ခုနှစ်ကြိမ်အထိရေကြီးရေလျှံခဲ့ကအင်ချီ1000ကျော်ရေပင်းသိမ်းခဲ့ရလို့နောက်မဖြစ်ပွားစေဖို့အဖြေရှာဆွေးနွေးခြင်းဖြစ်တယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့စီမံကိန်းနဲ့ဗန်နာရေးဝန်ကြီးဦးစိုးညွန့်လွင်ကပြောပါရစေ။ကျွန်တော်တို့ကတကယ်တမ်းဖြစ်ချင်တာအလိုဖြစ်ချင်တာဒုတိယအကြိမ်ဆွေးနွေးပွဲမှာတတိပညာရှင်တွေအကုန်လုံးကျွန်တော်တို့ဖိတ်မယ်ဖိတ်ပြီးတော့နည်းပညာသုံးမယ်တက်ဆိုင်ရာပြည်တော်စုဝန်ကြီးဌာနမှာကျွန်တော်တို့မှစကိုင်းလိုမန္တလေးလိုမှလုပ်တဲ့ဒီတောင်ကြီးရဲ့ဒီ map ကိုကျွန်တော်တို့ကဒီစနစ်တကျဖော်ထုတ်ပြီးတဲ့အခါကျမှဂျိုလူစနစ်ကနေစနစ်ကျဖော်ထုတ်ပြီးလို့မှရင်းနှီးကြောင်စနစ်တွေကိုကျွန်တော်တို့နောက်ဆုံးနည်းပညာသုံးပြီးတော့ကျွန်တော်တို့ဆောင်ရွက်သွားမယ်နောက်တဲ့ဒီလိုမဖြစ်ရဆိုပြီးကျွန်တော်တို့ဆောင်ရွက်သွားဖို့အော်ဒါဒီနေ့ပထမအကြိမ်ဆွေးနွေးပွဲဖြစ်ခြင်းဖြစ်တယ်ဒုတိယအကြိမ်မှာတော့ကျွန်တော်တို့အဲ့ဒါဆွေးနွေးပြီးတော့ဒီတတိယအကြိမ်မှာတော့ဒီညမျိုးပါနေတဲ့အားလုံးကိုဌာနဆိုင်အသီးသီးကိုချပြပြီးတော့ကျွန်တော်တို့ကဒီလိုစနစ်တကျနဲ့ဉာဏ်ပညာသုံးပြီးတော့ဟိုဆောင်ရွက်ထားပါတယ်ဆိုတော့တတိယအကြိမ်ချပြပြီးတော့ဒီနေ့ထဲမှာပဲဒီ budget မှာ19-20 budget မှာပဲအကောင့်ထဲပို့ဆောင်ရွက်သွားမှာဖြစ်ပါတယ်ဒီတောင်ကြီးမျိုးရဲ့ရေရရှိရေးပေါ့တောင်ကြီးမြို့ရဲ့ပြဿနာကစစောတုန်းကလည်းပေါ့အိမ်ဝိုင်းနေရမှာဒီခြံဝိုင်းနေတမှာကွန်ကရစ်တမသလင်းအပြည့်ခင်းတာတို့နဗီယာကြရေလုံးမြောင်းနေတဲ့တမသလင်းလောက်တာတော့အားလုံးကဒီဟိုပေါ့ရေစိတ်ဝင်မှုကျွန်တော်တို့စီးချိတ်ငွေကြီးလို့စိတ်ဝင်ချင်အားနေတဲ့နောက်တစ်ခုကကြူပွဲတွေများလာတယ်နဗီယာတောင်ကုန်းဒီတောင်ရင်ရဲ့တမတစ်တော်တွေအကုန်လုံးပြည့်စည်လာပြီးတော့အဲကျူးကျော်တယ်အဲများလာတဲ့ကိစ္စတွေပေါ့အဲ့ဒီပြဿနာတွေကကျွန်တော်တို့သဘောပတ်ဝန်းကျင်နဲ့ထိခိုက်တယ်လို့တောင်ကြီးမြို့ကြီးအလားအပါလည်းထိခိုက်တယ်လို့တောင်ကြီးမြို့ကြီးရဲ့ရေရှည်ရပ်တည်နိုင်ဖို့အခွင့်အလမ်းနဲ့သွားမယ်ကျွန်တော်ပညာရှင်တွေနဲ့ဆွေးနွေးတဲ့အခါကျတော့နှစ်30လောက်ဆိုရင်တောင်ကြီးမြို့ရဲ့အခြေအနေကတော်တော်ဆိုးသွားတဲ့အခြေအနေဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကဒါကိုအခြေအနေစိတ်အဝတောင်ကြီးပေါ့နော်။အဲတောင်ကြီးကိုကယ်တင်ဖို့အတွက်ကျွန်တော်တို့ဒီရေကိုဒီဘလို့တူလောက်မလဲအပင်တွေကိုဒီကြီးမြန်ပင်တွေကိုကျွန်တော်တို့အပင်ကြီးတွေကိုတင်တာစနစ်နဲ့ခေါ်ယူ site ဖို့ရင်း private sector ကိုပေးပြီးတော့ပေါ့နော်။ဌာနဆိုင်ကိုမကိုင်းမဲနဲ့ပေါ့။အဲအဲ့လိုမျိုးစနစ်တွေကိုဆွေးနွေးတာရှိပါတယ်။အဲ့ဒီဥစ္စာကလည်း19-20မှာမတ်ချက်ရထားပြီးဖြစ်ပါလေ။ဒါကိုလည်းကျွန်တော်တို့ကဆောင်ရွက်သွားမယ်။အဲ့တော့အဓိကလူရင်းပြန်ချင်းပါရင်ကျွန်တော်ရေကြီးရေချမ်းမှုကိုကျွန်တော်တို့ဆောင်မနှောင်းမဖြစ်အောင်ဆောင်ရွက်မယ်။နောက်တစ်ခုကပါလေ။အဲဆော့ဆော့တော့မှလို့ပေါ့။ဒီရေအားရှိရေကို water supply ကိုကျွန်တော်တို့ဆောင်ရွက်မယ်။တတိယပိုင်းက green city ဖြစ်အောင်ပေါ့။တတ်နိုင်တဲ့လောက်အပြင်ရှိအကြီးဉာဏ်ပင်တွေကိုကျွန်တော် private sector ကိုငားရမ်းပြီးတော့ဒီ trips တွင်းပြီးတော့ site တဲ့စနစ်တွေနဲ့ဆောင်ရွက်မယ်ဆိုပြီးတော့အဲကျွန်တော်တို့ဒီနေ့အစီအဝေးကိုကျွန်တော်တို့ခေါ်ယူဆွေးနွေးခြင်းဖြစ်ပါတယ်။တောင်ကြီးမြို့မှာရေကြီးရေလျှံမှုဖြစ်ပွားရခြင်းဟာမြေအောက်ကိုရေစိတ်ဝင်မှုအားနေခြင်း၊ရေမြောင်းစနစ်ကျင်းမြောင်းလာခြင်း၊ရေမြောင်းဟာမြို့တောင်မြောက်ဆင်းရသဖြင့်ရေမြောင်းရှည်လျခြင်းပြဿနာ၊စီးကပ်မဲ့အမိုက်ဆွန်ပြစ်မှုအမိုက်ပိတ်ဆို့မှုများအပေါ်ပိုင်းဒေသမှာစီးဆင်းလာတဲ့မြောင်းများပြုပြင်လိုက်ခြင်းကြောင့်ရေတချိန်ထိုးစီးဆင်းလာပြီးရေဝတ်အေရီးယားနည်းလာခြင်းတို့ကြောင့်ဖြစ်တယ်လို့ဦးစိုးညွန့်လင်ကပြောပါရယ်။တောင်ကြီးမြို့ရေကြီးရေလျှံမှုကင်းစင်စေရေးနဲ့ရေရရှိရေးစိမ့်လက်မြို့တော်ဖြစ်စေရေးစီမံချက်တွေကိုရှမ်းပြည်နယ်အစိုးရအဖွဲ့စီမံကိန်းနဲ့ဗန်နာရေးဝန်ကြီးကဦးဆောင်ပြီးလုပ်ငန်းများအတွက်တင်နာခေါ်ယူသွားမှာဖြစ်ကာကက်ဘိနက်ဆုံးဖြတ်ချက်နဲ့ဆောင်ရွက်သွားမှာဖြစ်ကြောင်းနဲ့နောက်နှစ်အနည်းငယ်အတွင်းပြန်လည်ကောင်းမွန်စေဖို့ဆောင်ရွက်သွားမယ်လို့ဦးစိုးညွန့်လင်ကပြောပါရယ်။တောင်ကြီးမြို့ဟာလေရုအသံရှင်ဆုံးစုအာဆီယံအသံရှင်ဆုံးမြို့တော်စုများရရှိခဲ့တဲ့ပြင်ခီးသွွားလုပ်ငန်းစု Tourism Award စုကိုလည်း2020ခုနှစ်ဇန်နဝါရီလစမှာဘရူနိုင်းနိုင်ငံမှာစုသွားယူရမှာဖြစ်ပါကြောင်းအဲ့လိုစုများရရှိထားတဲ့တောင်ကြီးမြို့တော်ဆက်လက်စိမ့်တန်းစုပြည့်စည်နေတန်ရှင်မှုကိုဆက်လက်ထိန်းသိမ်းနိုင်မှုအတွက်အစွမ်းကုန်စူးစမ်းဆောင်ရွက်သွားမှာဖြစ်ကြောင်းသက်ဆိုင်ရာဌာနဆိုင်ရာများမှလည်းအားနည်းချက်များရှိတာဟာမှန်ကန်ကြောင်းပြည်သူလူထုကိုအသိပေးလုပ်ငန်းများဆောင်ရွက်ဖို့အရေးကြီးကြောင်းလည်းဦးစိုးညွန့်လင်ကပြောပါရစေ။